อ๋อสอดลึดตัวได้เฉยตีนสอตบไปจริงๆตัวเตนน่ะฮะออกก็วนแม่นน่ะตะแกป่วยอยู่ยောက်ปู่เรางาคู่หลอกฉ่มมายောက်มาบ่เนาะสรุปอ่ะหลูอมีนตัวอ่ะแม่เนาะบ่หอบอมีนเลยสอหัวอมีนน่ะแล้วหมอบดล่ะเปล่าจินน่ะว่าออกก็โหบ้องมิไว้เพียนน่ะบ้องมิอ่ะยังเลียบาอ่ะไอ้ยังเลียบามาลุ้มไม่เอาเลยติเก็บมาล่ะป่องลีเมียนไล่ตาเนี่ยโหตรุเยใส่กูนูจั่วเอ้าที่ แทนล่ะบ่เนาะตรุไล่ไปแล้วไล่ไปแล้วไอ้มิ้งมาเตี่ยวเปาะลิ้นเนี่ยนะเนี่ยผิดเสียล่ะเปล่าจังน่ะเลยไอ้มิ้งมาปิดได้ซะผิดนี่บ่อ๋อเนาะตะแกตําโบชื่อจะอยากจ้าบ่เนาะอยากจ้าปิดตาอยากจ้าเนี่ยตรุปิสิอยู่ไล่ป่มนี่อยู่ดิเฮาดําล่ะอะล่ะเปล่าจังน่ะอะมันเนาะบ่เชรัวนี่ตะคู่คู่เอ้าหล่อမျိုးใส่แท้มาตะคู่คู่ผิดเด้ဆိုတဲ့นามมาเว้ยกูอ่ะบาผิดบวชอสบ่เนาะบวชอสกูอ่ะบาผิดฉินน่ะแหละก
ဖြစ်တဲ့အတွက်ဆွမ်းနာပြောသလိုအမှုပညာကိုယ့်ရဲ့ဝါသနာလည်းဖြစ်တယ်လို့ဝမ်းစာလည်းဖြစ်တယ်အဲ့တော့ဒီအလုပ်ပေါ်မှာကျတော့တန်ဖိုးထားတယ်ချစ်တယ်အဲ့တော့ဟိုဆွမ်းနာပြောသလိုပြိသက်တွေနဲ့ပတ်သက်ပြီးစိတ်နှောက်ရှက်မဖြစ်ဘူးတခါမှဟိုကိုယ်အရန်နေမကောင်းဖြစ်နေတော့မှလေဥမာဓာတ်ပုံမရိုက်ပေးလိုက်ရအောင်ဆိုမှအရန်စိတ်မကောင်းဖြစ်တယ်ဘာလို့ဆိုတော့တမျိုးထင်မှမကြောက်တာတချို့ပြိသက်တွေကြတော့တချို့ကထင်တယ်လေမာနာကြီးရတာအမမနောမဟုတ်မာနာကြီးညာမဟုတ်ဟိုကလေနေမကောင်းတာတခါကျလမ်းမှာတွေ့ဟဲ့ချိန်ပြန်ရီတောင်မပြအမနောမျက်လုံးကမမြင်တာအဲ့လိုအဝေးမှုန်နေတာအမနောအဝေးမှုန်နေတော့ကွာမမြင်တာအဲ့တော့မာနာကြီးတယ်ပဲထင်တာတကယ်တော့အဲ့လိုမျိုးလည်းရှိရပါတော့ဒါပေမဲ့စနောက်ပြောလို့ပွဲတွေမှာပြိသက်တွေကကိုယ်ကိုနန်းသွားတာဖြစ်ဖြစ်လက်ကိုကင်လိုက်တာဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်အဲ့ဒါတွေအကုန်လုံးချေရပါတော့လက်ခံနေနားလေတယ်စနောက်ပြောလို့ကြည်နေတယ်ပေါ့အဲ့အခိုက်တန်နေဘာလို့ဆိုကိုကဒီနေရာတစ်ခုရအောင်မနောကိုအများကြီးကျိုးစားခဲ့ရတယ်အဲ့အတွက်အော်ချီချင်းနဲ့နဲ့ကြီးကိုပေါ့နော်အရာကြီးကိုလက်ခံပါတယ်ဟုတ်ဘာမှမဝင်လို့ပဲဆက်လိုက်တော့မနော်ဟုတ်ဟုတ်အမျိုးသားပြည်သက်တွေတချို့အမျိုးသားပြည်သက်တွေဖွတ်ဆိုနန်းပါအဲနန်းသွားယူတော့ဆိုအဲ့လိုမျိုးပေါ့နော်အဲ့လိုဒါပေမဲ့အချက်စိတ်တွေမှာတော့လက်ခံထားတာပေါ့နော်ပုံမှန်ဟိုပါပေါ့နော်တုံတန်ယုံသူတို့ယောက်ျားလေးတွေလည်းသူတို့မာနာရှိရေလေဆိုတော့သူတို့ဒီလိုမျိုးလုပ်တယ်ဆိုတော့တချို့ကကျတော့ဥမာကွာတိတာတယ်ဥမာအနန်းနေမှာလည်းတိတာတယ်ရိုးသားတဲ့အနန်းလားမရိုးသားတဲ့အနန်းလားတချို့ကအသားယူခြင်းလို့နန်းတာလားအဲ့လိုရှိရဒါပေမဲ့အဲချေအခုချိန်ဒီကြုံတွေ့ခဲ့သမျှတော့ပေါ့နော်အဲ့လိုအသားယူခြင်းလို့နန်းတာမျိုးမဟုတ်ဘူးဒီတိုင်းပဲသူတို့ချစ်တဲ့အမှုမညာရှင်ချစ်လို့နန်းတာမျိုးပဲချေကတော့အဲ့လိုပဲခိုင်ပါတယ်ဟာသူတို့စိတ်ထဲမှာလည်းသူတို့ရဲ့နော် idol တွေကိုအရန်ချစ်လို့ဆိုတဲ့စိတ်ကလေးချစ်တဲ့စိတ်ထဲမှာမြင်ရတယ်မဟုတ်ဟုတ်တယ်ဟိုဘာလို့ဆိုတော့သူတို့အဝေးရလာပေးတယ်လေကို့ပွဲမလို့ကို့မို့လို့တည်တနာအားပေးတာအဲ့တော့ချေတံပိုးထားပါတယ်ချူတွေတော်များအဲ့ဟိုတချို့ comment တွေမှာလည်းတွေ့ရအမှားဟာဗာလဲစကတ်တူနေပေါ့နော်အမှန်တော့တချို့ကထင်တာချဲ့ဝလူလူကောင်ကြီးအကိတ်မကြီးပေါ့နော်ဘာညာပေါ့နော်အရင်ကိုကလေကိုကိုကိုလေအဲ့လိုဆွဲဆောင်မှုရှိတဲ့လူတယောက်လို့မခံနိုင်အောင်ပိမင်ပပပဲ LCD ပဲဟိုကတင်လည်းမရှိခြင်းလည်းမရှိပျက်ပျက်ကက်ကက်ပဲဆန္ဒပြောသလိုစကတ်တူဝစ်လို့ရှိရင်လည်းအာစကတ်တူဝက်လဲပေါ့နော်အောက်မှာဒီပေါ့နော်မင်းကလေးဆိုတိပါတယ်ဟိုဟာလေဘောင်းမီအတူတွေရောအရှိတွေရောအဲ့မှာအဲ့တကယ်ဟိုဟာပေါ့နော်တကယ် point ကိုရောက်ဖို့တော့ငါးခုလောက်ချွတ်မှရောက်မှာပေါ့နော်ဆိုတော့အဲ့တော့လေကိုကလေလိုင်းဟိုဟာပေါ့နော်မိုက်ကြီးနဲ့ကိုကပြောရဟင်းအောက်ကနေပြီးတော့နော်ပိတ်ညိုက်ပြီးတော့ကျမကပေါ့နော်ကျမကအောက်ကရှင်တော့ပိတ်ညိုက်တယ်ကျမကစကတ်တူလေးဝတ်ထားတယ်ကျမကချိန်သေးရင်ဘာမှဝတ်ထားဘူးလားဆိုပြီးတော့ပြောမယ်နော်လို့အဲ့လိုမျိုးခဏခဏပြောရတယ်အဲ့လိုအမြင်နဲ့ပြောခံမှန်းတော့မဟုတ်ဘူးဝတ်လို့ရှိရင်ကွာတစ်ထက်အတက်ကတစ်ထက်ဟာပြီးရင်ဘောင်းမီအတူကတစ်ထက်အရှိတထက်ပေါ့နော်အဲ့လိုတွေအများကြီး၅တက်လောက်ကြုံမှတကယ်နေအောင်ရောက်တာပေါ့နော်အဲတဏှာကိစ္စတွေသိမ့်မတွေးပါနဲ့လို့အဲ့လိုမျိုးတကယ်တော့လေဟိုကကိုလေးလူကောင်ကြီးတဲမှာမပါဘူးလေကိုလေးလူကောင်သေးတယ်ဟိုအရက်လည်းပူတယ်ဘာမှလည်းမရှိဘူးဆိုတော့အပြင်မှာတော့ကိုကဒီစကတ်နဲ့ကိုနဲ့အကွက်တီပဲဆိုတော့သူတို့အောက်ကနေပိတ်ရိုက်တဲ့အခါကျဟိုပါနော်ဟိုဘယ်လိုပြောရမလဲဟာတတပုံစံလေးဖြစ်သွားအဲ့လိုအမြင်သွားအမေတော့မဟုတ်ပါဘူးမြင်တယ်ဆိုတာဟိုအောင်မြင်တာလည်းမဟုတ်ဘူးတလားပြောချင်တာကွာအောက်ကဟိုဘောင်းမီကိုပဲမြင်တာဘောင်းမီကအယောင်လေးရပါရဲ့အဲ့အယောင်လေးကဘာမှလုံးလို့မရဘူးလေသိကြမလားဟုတ်တယ်လေသူတို့ဟိုဓာကြီးကလည်းသမီးပြောကွာဓာကြီးကလည်းသူတို့ဟိုကသူတို့ရဲ့ယောက်ျားတယောက်ပေါ့နော်စိတ်ဖြစ်လာအောင်လည်းဖြစ်ရမယ့်ကိစ္စလည်းမဟုတ်ဘူးပြောမှဖြစ်ရင်လည်းအောက်ကကြည့်လိုက်ပါတော့ဆက်ဆက်နေမယ်အဲ့တော့မဟုတ်ဒီမှာအမဘောင်းစကတ်တော့ပါတယ်အဲ့အောက်မှာလည်းဘောင်းမီရှိလဲပါသေးတယ်အဲ့ဒါကိုပဲမဟုတ်ဘူးအဲ့တချို့တွေကြံဖန်ပြီးရှိတာတချို့ကပြောပြမယ်နော်သူတို့က viewer များဖို့အတွက်ကိုတက်တက်ကိုသူကလေအဲ့လိုမျိုးဟုတ်တယ်အောက်ဆလွတ်သွားတဲ့ချိန်သင်းဆိုတော့ topic ကြီးနဲ့သူကတင်တာဟာအောက်ကဝင်းမှန်တယ်သူကအောက်ဆလွတ်မဲ့အချိန်ကိုထိုင်ဆောင်ပြီးကြည့်ရတယ်အဲ့တော့သူက viewer များတယ်တချို့ဟို fake ဟိုပါအကောက်တွေအဲ့လိုရှောက်တင်ကြတာပေါ့နော်အဲ့လိုမျိုးပါအဲဂျားတော့ဘယ်လိုပြောမလဲအဲ့ဟိုကမခံစားပါဘူးအဲ့လိုမျိုးရည်ရွယ်ရည်ချင်နေအဲ့လိုမျိုးဟုတ်တဆိုင်ဆုံးနိုင်တော့လည်းမရှိအောင်တော့ချက်မှာတော့အရင်တော့တော့ဒါကတော့စာကြံတော့ဆိုင်ဆုံးမိမယ်စာကြံတော့ကကလေးဘွားဆိုတော့မှကိုလေးငငယ်လေးနဲ့ဟိုပါပေါ့နော်ဟိုပါလေငငယ်လေးတော့ပါလေ20 21မှ21ပေါ့နော်21လောက်မှတချင်မှာတော့ငငယ်သေးရပဲလေအဲ့တော့လည်းဆိုတော့အဲ့တော့ပြောရတော့လည်းအဲ့လိုလေအဆောင်တော့တိတ်ပြောမခံအောင်
nga bọ no kaung lai dao myama pima nga a sei ma khan ya de so lo ba ha nga yin ji ye lai ma da ma ma sei pye pye ne ne le hwa phit le sei khan le dao chau sei a lo myo bọ no chu so di page de ma di tu lo yauk ja le so a lo ho pao kya pao ni po de bọ no a mya yi ba ba a la de a mya yi ba a lo chu yauk ja le ye a tor so la de la de yauk ja le de တော်ဆိုအဲ့အဲ့လိုပြောရင်လည်းဟဲ့နေရကိုမနေတတ်မထိုင်တယ်လို့ဒါပို့ပါပေါ့လို့ပြောရယောက်ျားတယောက်ကတိတ်ခါရှိရယောက်ျားတယောက်ကဘာမှလာပို့မနေဘူးပေါ့နော်အဲ့မိန်းမပြည့်တစားဖြစ်နေပါအောင်တော့ပေါ့နော်တကယ်တန်ဖိုးရှိရယောက်ျားပေါ့နော်ယောက်ျားပိသားယောက်ျားတွေကသူတို့ပစ္စည်းကိုတိုက်ပို့မနေဘူးလေဟုတ်တယ်မလားအဲ့ဒါပြောကျွန်တော်အဲ့ကြောင့်ဘယ်လိုတုံ့ပြန်လို့တွေ့ရလဲကိုထဲကိုပြန်ထည့်လိုက်လို့အဲ့လိုပြောလိုက်ကိုထဲကိုပြန်ထည့်လိုက်လို့အဲ့လိုပြောလိုက်တခါကျကိုမနေဂျာဟိုကဘာလဲว่าว่าต้องรู้ရှင်จม้าหลาลงป่ะล่ะရှင်ဆိုไปตัวยีโปไล่ท่านเนี่ยอ่ะ boys เนี่ยเลยอะไรก็จะจม้าต้องเนี่ยหมองเนาะอ่ะရှင်เนาะลูม้าหนีไปอ่ะအဲ့ဒါကြောင့်တို့ကပေါ့နော် sex education တို့ကနေနာလို့ထင်နေပေါ့နော်ချဲထင်တာလေးသိလားအခုခေတ်မှာဘယ်လိုပြောမလဲဟိုကလေမိန်းမတွေကဟိုကလေဟိုကဖြစ်နေရတယ်မဟုတ်ယောက်ျားလေးတွေကလည်းပြောချင်တာလေဟိုကလေဒီ public area မှာဒီကိစ္စကြီးစိတ်ကြီးဖြစ်တာမျိုးတို့ပေါ့နော်ဆက်တော့ပြောသလိုပေါင်လေးမြင်လိုက်တာနဲ့ဟိုသူတို့ရဲ့စိတ်ကိုနိုးကြွအဲ့လောက်ထိထန်လာပေါ့နော်သူတို့လိုက်ပြီးတော့လိုက်ပြီးတော့အဲ့မိန်းမတယောက်ရဲ့ပေါင်လေးမြင်တာနဲ့ဖြစ်เสียရလားပြောချင်တာလေဟိုကဇက်ကားတွေကမရင်းကောင်လည်းမဟုတ်ဘူးလေအကုန်လုံးကအဲ့လိုဆိုတော့ရှောက်ပြီးတော့တချို့ကကြာအဲ့လိုရှောက်မှန်တယ်ရှောက်ပြီးတော့အဲ့လိုပြောတယ်ပေါ့နော်အဲ့သူတို့ဟာတွေရှောက်ပို့တယ်အဲ့လိုမျိုးအော်ပို့ဘာလို့ပို့ရလဲမသိဘူးပေါ့နော်အဲ့လိုမျိုးဘောကိုထဲကိုပဲပြန်ထည့်လိုက်ပါကိုကြီးလို့အဲ့လိုပဲရေးလိုက်တယ်ရှောက်လို့